ရောက်ပြီလေးလေး ကျေးဇူးပါ ကိုကိုတို့မနေ့ဖက်ပဲသွားကြမလဲ နှစ်ပြန်ကြရင်ဘုံသွားစားကြမယ်ပြီးရင်ရွှေရှင်သွားကြည့်မယ် โอเคမနေ့ဖက်တွေ့မယ်နော် မနေ့ကိုကလေးကိုမြစ်ကြီးကိစ္စပြောကြရှိတယ် ပြောလေကလေးဘာပြောလဲ ဟွာကလေးမလေးကစစ်စစ်တန်နဲ့စစ်စစ်ကြည့်လိုက်တာနင်းနှစ်ချောင်းပေါ်လေ စီစစ်တာနဲ့စစ်တာ ကိုဝမ်းမတောက်လားဘာလို့အခုလိုရဖြစ်သွားရတာလဲ အာအစင်းနဲ့ဖြစ်သေးဘူး ကိုဘာလို့ခုမှအဲ့စကားကိုပြောရတာလဲ ကိုကိုပြောမယ်တခြားနားတာလားကလေးပိုက်တဲ့ကုန်းကအခုမှနုနုလေးရှိသေးရလေဖတ်ဖြတ်ချလိုက်နော်လေးလေးနော် နေယူနေရလားဒါလူတယောက်ရဲ့အသက်တစ်ချောင်းနော်ဘာလို့စကားကိုမစင်မကျင်ပြောရတာလဲ ငါပြောပြီးပြီလေအစင်းနဲ့ဖြစ်သေးဘူးလို့ငါတဲ့အငယ်လေးပဲရှိသေးတယ်ငါပြောချင်သေးတယ်ငါဘောမှာဖြည်းဖြည်းပါးပါးဖြတ်တန်းချင်သေးတယ်ငါဒီတဲ့ရွယ်လေးနဲ့ငါကလေးပင်ဖြစ်ချင်သေးတယ်ငင်ငါရောကာကွယ်ရမယ်ဆိုတာမသိဘူးလားဒီခေကြီးတဲ့ဆေးတွေတော့ပေါ်နေတာဒီလောက်တော့နေမသိဘူးလား နေတာဝန်မယူနိုင်ဘူးမို့လားရတယ်ငါဘာသာငါမွေးမယ်နေသွားလိုက်တော့